န်တီတမဟန်နစ်စစ်ဒေတာနောင်ချုံမြို့နယ်စစ်ကောင်စီတုံးတက်ရင်636တက်စကန်အားတန်းတမရော်ထီနာလီကတိုက်ခတ်ရမှာစစ်ကောင်စီတက်ကဇွန်လ4ရက်နေ့မိုးလွယ်ပိုင်း2နာရီအချိန်အစိမ့်ငွေပုံ3လုံးအုံပြူတိုက်ခိုက်ခဲ့ပါတယ်စစ်ကောင်စီတက်ကအစိမ့်ငွေပုံအုံပြူတိုက်ခိုက်မှုကြောင့်တန်းတမရော်ထီနာလီတက်ဖွဲ့ဝင်10ဦးဟာအစိမ့်ငွေတင်းပြီးအသက်ရှူမြန်ခြင်းစိတ်လှုပ်ရှားမှုမြန်ခြင်းမောပန်းခြင်းအောက်ဆီဂျင်ကျခြင်းနဲ့မအီမတာဖြစ်ခြင်းခံစားနေရပြီးစိတ်ကူးတာမှုခံယူနေရပါတယ်။နှောင်ချုံမြို့မှာရှိတဲ့ဒုံတက်ရင်636တက်စကန်အားတိုက်ခတ်ရမှာစစ်ကောင်စီတပ်ကလွန်ခဲ့တဲ့ဇွန်လ1ရက်နေ့တုန်းကအစိမ့်ငွေပုံ3လုံးနဲ့ဇွန်လ4ရက်နေ့မှာအစိမ့်ငွေပုံ3လုံးစုစုပေါင်း4လုံးနဲ့အုံပြူတိုက်ခိုက်ခဲ့ပါတယ်။